ကမ္ဘာမျိုးသမီးရေးအဖွဲ့ရဲ့အမေရိကန်နိုင်ငံဆိုင်ရာတာဝန်အမတ်နဲ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်တို့ဟာမေလ6ရက်နေ့ညနေပိုင်းကဒေါက်ဆန်းစုကြည်ရဲ့နေအိမ်မှာတွေ့ဆုံခဲ့ပါတယ်ကမ္ဘာမျိုးသမီးရေးအဖွဲ့ရဲ့အမေရိကန်နိုင်ငံဆိုင်ရာတာဝန်ဖြစ်တဲ့သူမဟာမြန်မာနိုင်ငံကိုလာရောက်တဲ့ခီးစဉ်တွင်မျိုးသမီးတွေနဲ့မိန်းကလေးငယ်တွေကြုံတွေ့နေရတဲ့စိန်ခေါ်မှုတွေနဲ့အခွင့်အရေးတွေကိုကြီးစုသွားမှာဖြစ်ကြောင်းနဲ့လူ့အဖွဲ့အစည်းမှပါဝင်သမျှလူအလုံးဟာသူတို့ပါဝင်လှုပ်ရှားဆောင်ရွက်ရမယ့်အခမ်းအနားတွေကိုစီရှိရမယ်လို့တက်ရောက်လာတဲ့သတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ I just want to say personally as the ambassador for global women's issues for the United States thatI have come here over the next few days, particularly to look at the challenges and opportunities that impact women and girls, recognizing that everyone in society has a role to play and that no country can get ahead if it leaves half of its people behind.ဆလာဘီအမေရိကန်အစိုးရရဲ့ National Action Plan on Women, Peace and Security ဆိုတဲ့အစီအစဉ်အရပြည်ပကဖြစ်နေတဲ့ဒေသတွေကလူမှုအဖွဲ့အစည်းတွေနဲ့လက်တွဲဆောင်ရွက်ဖို့ရှိတယ်လို့နိုင်ငံရေးလှုပ်ပိုင်ခွင့်နဲ့မှအမျိုးသမီးတွေအနေနဲ့အပြည့်အဝပါဝင်ပူးပေါင်းဆောင်ရွက်နိုင်စေဖို့လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းသူမကသတင်းတောက်တွေရဲ့မေးမြန်းမှုကိုအခုလိုပြန်လည်ဖြေကြားခဲ့ပါတယ် One of the issues in terms of the women's peace that you raise, I will tell youis that my government has issued recently, President Obama promulgated a national action plan on women, peace and security. And it instructs our government to work with communities in conflict or coming out of conflict to ensure there are myriad needs to be sure, but also to ensure that there's political empowerment taking place and that women are fully participating.So hopefully as we go forward and as there are opportunities and conditions are set that might be one way in which we can help make a difference.ဒူမာဟာမြန်မာနိုင်ငံခီးစဉ်အတွင်းမှာနေပြည်တော်ကိုသွားရောက်ပြီးအစိုးရအရာရှိတွေနဲ့တွေ့ဆုံကမျိုးသမီးတွေရဲ့ပညာရေး၊ကျန်းမာရေး၊စီးပွားရေးအခွင့်အလမ်းတွေနဲ့အခြားအမျိုးသမီးအခွင့်အရေးကိစ္စရပ်တွေပြင်အမျိုးသမီးတွေရဲ့ဘဝမြင်မာရေးနဲ့ပတ်သက်ပြီးတော့လဲဆွေးနွေးသွားဖို့ရှိတယ်လို့သိရှိရပါတယ်ခင်ဗျာ။